อ๋อกอมาเลียเนี่ยจะต้องขอหล่าล่ะตู้ပြောได้กว่าไอ้กอมาเลียเนี่ยตู้ตองเมยเนี่ยต้องนี้เปลี่ยนไปเมยเด้อ่ะบลูแลจริงๆซินซาบีล่ะไอ้กอมาก็บอกแล้วรอซอกพี่เองก็งาติ้งเปลี่ยนไปเมยอ่ะเฮ้ยဟုတ်တယ်ဟောင်ကြီးเจียนไวเจียนไวเกญีลีมินตะเกลุนายเนาะซอจีมาบ่กว่าชုံးเนาะมินปะสัน30ปีอ่ะมาบ่เนาะไอ้อันนั้นนี่เว้ยสิบาดิแกเจอปวยลีก็เกมเนมเบอร์1ปวยเซนนี่ก็ซะลามาบิครับเนี่ยแกเจอเราดาบ๊อกเว้ยဖြစ်ပါတယ်แม็กကိုบ๊อกနိုင်ဘူးဆိုတော့မဖြစ်နိုင်ပါဘူးကျွန်တော်จุပြောတာပါดิเกเกဒီဘက်ကျွန်တော်ထွက်လာခဲ့ပြီเกကျွန်တော်တို့လွယ်ဘူးญีลีရဲ့ญีลี30ปีလဲအဲတွတ်ရှုပ်တာကိုတွတ်ရှုပ်တာဟုတ်လား30ချင်းเนาะ30ချင်းเนาะသားကြီးဒီဘွယ်ကောင်းပါကောင်းပါလေးယောက်ဖြစ်တဲ့ဘွယ်เนาะမင်းပတ်စံရှုံးခံပြီးဖြစ်တာဒီဘွယ်ကငါတို့အချစ်ရှုံးသမားကြီးပေါ့အချစ်ရှုံးတဲ့လူကပါဒတ်တာလားဒတ်တာကြီးဒါဒတ်တာကြီးနော်နံပါတ်1နံပါတ်ဒတ်တာကြီးလို့ပြရမှာနော်ဆိုလိုဂျင်ဗါလေဆိုလိုဂျင်နဲ့စောက်သိနေပြီးမှမပြေးနေတယ်တော်တော်ကောင်မလေးလူဂျင်တို့ပွဲစားရှာတာဟိုကောင်မလေးဘက်ကလူတွေကြမ်းနေရရောက်ကြီးအိုးရောက်ကြီး what the fuck ဒီဘက်ကမတ်ကြီးတို့ဟောအိုး what the fuck ရောက်ကြီးဒီဘေးရောက်မလို့ရောက်ဦးမရောက်ကောင်ကြမ်းတူးတယ်ရောက်ကြီးနိုင်လုံးဝ6မိနစ်ပဲကျန်တော့တယ်နော်ကျွန်တော်လက်ရှိကတော့02ဖြစ်ပါတယ်လေน้องปะสันตื่นเสร็จแล้วล่ะฮะบลัสโซล่ะเว้ยไอ้เบยอ่ะว้าพี่ล่ะงาซื้อยามเองตัวพ่นจาวนี่เนี่ยผิดล่ะพ่นจาวนี่เนี่ยผิดล่ะบลูแล้วไม่ดีกว่าตุ๊ดีอ่ะล่ะโอ้วยอ่ะหูก็ปูดิผิดอ่ะอย่างล่ะบิงฮะด่าล่ะด่าล่ะเมงอ่ะด่าล่ะแมสโซด่าล่ะบ่อูบลัสโซด่าล่ะล่ะ2อย่างลงน่ะไอ้บัดแอนดูดิก็ผิดไปโอเคเราดูบัดจังพิกแอนไฟร์ไปได้เอาเย่อย่ากอมมาเลือดจริงๆเนี่ยเบยอ่ะเลยกว่างาเล็กขึ้นมีตัว30จีปิดตาเลยตาอยู่บลูปิดตาเลยดัดตาล่ะล่ะชิโซซูมาล่ะอะไรโอ้บลูก็ไม่ผิดไหนอูจนเราเล่นเทนต้องเทนดิก็ไม่เปียกผู้สู้ล่ะไม่ผิดไหนอูตั้วบีแมชก็ตั้วเอ้ยดาเมียผิดป่ะดิผิดป่ะดิเหรอล่ะโอเคจนเราเล่นชินี่ตามมาสู้1ซีตัดๆลาเกบีจนเราเล่นชิดาแบลชကျွန်တော်ပေးတဲ့ damage ကမရှိတော့ဘူးဆိုတော့မှထက်ထက်လာဘလို့မှ mask ကဘလို့တော့ပြင်ပါလေလက်ရှိက mask က time player van out နိုင်တဲ့ player လေးကွာမင်းရလေဘလို့သွားနိုင်မှာတော့မတ်နဲ့သွားပြတော့လီးနေပြတာပေါ့ကွာဒါပဲရှိတာပဲဟာလေငါလည်းခုမှကြည့်နေတယ်ကွာမတ်တယ်ဒါဟာအားရဟုတ်တယ်ရောက် mask ကိုနိုင်ကွာမင်းဆယ်သိန်းထပ်ပေးမယ်အညီလေးတကယ်ပြောတာโอ้ไอ้จีบีนี่ตะชะแท้คนตุขอว่าเลยดิบดุขอว่ามาตะอย่างเนี่ยเลยซวยไปเหรอดิตะอย่างขอว่าเลยป่ะเนาะจ้อแล้วทีนี้เราจะไมค์ก็တော့ด่าสิเกบ่ตะพะกะบ่เลยอ่ะตั้วชุบโลไม่อยากอูด่าตุเนี่ยอ่ะเปลี่ยนเนาะแคมแบ็คลาแก่พี่สุบิเมเลยป้องนี่โลปิดแขนได้อ่ะพี่จ้อแล้วทีนี้เรามาส่วนจ้อ37จ้อ 4K บาตะแกบอกด่าดีจีบวยอ่ะ30จีเนาะ10จีงา5จีโลไม่อยากอูแมสบักก็จีไม่ถั่วตะอูตะพะกะบ่เลยจีไม่ถั่วตะอูမင်းအကောင်ဆုံးတကယ်ကြီးစ조사မှရမှာတော့ mask ကိုနိုင်ဖို့ကမင်းတကယ်မင်း mask ကိုနိုင်ပြီကွာမင်းရလေဟောဟောဟေးအောင်ကြီးတကယ်ပြောတော့အာမခံတယ်ကျွန်တော်သိတယ်လူတယောက်ရဲ့ပြစ်ပုံတွေလေမခံနိုင်ဟိုကောင်ကြီးကျန်းနေဟိုကောင်ကျန်းဒါပေမဲ့ तू အရင်조사မှရတော့မှာသိလားအရင်လုံးဝစိတ်ကိုမြှက်ထားမှရအဲ့တခုပဲရှိတယ်ဖြစ်နေငါလည်းမင်းရငါလက်ခွီးဒါပေမဲ့ဖြစ်တော့ဖြစ်ပါလေလီဗာပူးနဲ့လီဗာပူးကံသွားတယ်တကယ်ပါသိတိုင်းလက်ခွီးဟေးအောင်ကြီးဘလို့မှမခံနိုင်ဘူးရအောင်ကြီးဒါကြီးဘလို့မဖြစ်နိုင်ဘူးမင်းဟာကြီးဘာဖရီးကမက်ကဖရီးမကျန်ဘူးပေါက်ကျန်အိုးမင်းရလေကောင်းလိုက်လားဟိုးဟေးအပေါ်နေဖြစ်သွားတယ်ရအောင်โอ้ยอปอนี่ตั้นผิดตัวเลยตายนะฟรีก็จะไม่เปล่าวะเนาะหึทําไมโมเห็นโมเปลี่ยนยาเรางาญีตอตองแม้ก้าวเลยงาญีตอตมึงบลูหลูพวกปวยซะจ๋าเลยกว่างาซึ้งซ่าลงไม่เอากว่าเอ้กว่ามึงตะแกยบอกอ่ะฮะตะแกยบอกกว่าอย่านะปะสันจีบ่ะเนเน่ลิมโต30จีผิดอ่ะฉันก็บอกไปปวยชาได้ขาใหญ่เนี่ยกูเนี่ยแดนูหลอกปวยชาฉันก็บ่มาหลูบ่รู้บอกมั้ยกูก็
ကျွန်တော်နှိမ်ပြောတာလည်းမဟုတ်ကျွန်တော်ထားသားပြောတာမဟုတ်တိုက်လို့ကျွန်တော်ပြောဒါပတ်စံကြီးကျွန်တော်တို့ပတ်စံဒါ30ဆယ်ဆိုတလားရှာမသိမှာတလားတော့မှာတချို့ဝင်ငွေတွေဆိုမရှိဘူးဗျာကျွန်တော်ပြောအဲအဲ့လိုပတ်စံမျိုးတွေဗျာကျွန်တော်ပြောရမယ်ပွဲရှာမယ်ဆိုရင်လည်းကြီးကျက်စားပါဟုတ်တယ်မလားဒီဒီကိုတဲ့တောင်းမှန်လို့ပြောရင်လည်း3000ပေးမယ်လေကဲလုံးသားကြီးကဲတစ်ဖက်ကညီလေးပြောနေပြီနော်ညီလေးဘလက်လားမသိနော်ဟိုဒီဒီဝဲပြီးလို့ဒါတစ်ဖက်ကဟိုညာတာနေနဲ့ဒီဝဲပြီးလို့โอ้ดีดีโกต๊าวมันเลยบอกอยู่3ทิ้งไปเหมือนเลยเนาะถ้าตู้เนี่ยถ้าประมาณ3ทิ้งเลยไม่ซื้อเนาะไปเนาะอยู่ว่าอยู่อะไรเนาะว่าแทบไม่ขึ้นบาเนี่ยเนาะตะแกบอกด่าไม่ขึ้นไหนฮะอ๋อแล้วดีดีเนี่ยบวยตั้วขึ้นด่าเลยตาอีลุงเนาะดีดีเนี่ยตั้วขึ้นด่าเลยดีดีบักก็แม็กก็ไอ้ลุงแม็กก็ปิดไปด่าไอ้ลุงเนี่ยบาคู่มาตีอ่ะฉันว่าคู่มาตาอ๋อก้องไล่ด่าให้อย่างนี้ท่านนั้นตายไม่ผิดนะเฮ้ยยกตามานาสัวชีดีเลยลิเมียอ่ะแหละบัวยี้มาล่ะนาวเวดาเปลี่ยนขั้นบัดมั้ยยกตามานาสัวชีดีเลยถ้าญีดิปะตาเลยนาวเวเปลี่ยนปะตาเลยตายเนาะนาวเวเปลี่ยนขั้นบัดปะไล่ล่ะโอเคแล้วทีนี้ตามมาสัวนี่เราซิ50ဖြစ်ပါတယ်โอเคလीရတော့ဟုတ်လားโอเคပါโอเคเราพิกแอนไฟร์ဖြစ်ထားတယ်ဟုတ်ပြီโอเคโอเคเราဘာလုပ်มาလဲเราတို့ဒါยกตามานาสัวล่ะยกจ้าตายอ๋อเตยวาပြင်มีล่ะแกจะ60ดีป่ะ6กอง10กองแล้วไปกว่าดิเกียร์แล้วเราไม่กว่าได้อยู่ล่ะโอ้บลูมอมไม่ผิดไหนอูนี่ญีนี่แมสก็บลูมอมผิดไหนนาวเวตะเกยပြောတာ तू ก็โอ้นาวเวตะพักกะปุลิยาก็ตัวป่วยผิดตาเมนคลีเนี่ยผิดตาตัวไอ้เมนคลีโหตะเกยโหดานัมเบอร์1อ่ะต๊องมันเลยรู้สิ3ทิ้งโหอ่ะเปลี่ยนไปมั้ยไม่ผิดเนี่ยတော့3ทิ้งเปลี่ยนยามดา तू อ่ะไม่ต๊องมันเนาะตะพยามันไม่อยากအမေယောက်ျားမာနာဆိုရှိသေးရဲ့သားရေ။အော်သွားကြည့်ပြရမယ်အဲ့ဒါလေးနော်တစ်ချက်လား။ Okay. Okay. တမူကြောင့်လုံးလုံးတာရယ်။ခံနိုင်ဦးလေ။ Max ကလက်ရှိမင်းကဘောက်လောကမှာအနေဟားတစ်ခုရှိရှိတယ်နော်။ဒါအမှန်တမ်းပြောပြတာ။လက်ရှိ Max ကိုဘောက်လောကမှာနိုင်မှုဆိုတာတယောက်ပဲရှိတယ်အဲ့ဒါ။အဲ့တယောက်ပဲရှိတယ်တကယ်ပြော။ဒါတော့မှအခုချိန်မှာမသေးကြတဲ့တယောက်ပေါ့နော်။အဲ့တယောက်ပဲရှိ။ဟော။โอ้ยอมเหี้ยเอา10กองกว่าเลยกว่างาตะแช่เมจี้ไล่มาเนาะปွဲพี่ว่าไอ้เม้งบโลลงมาเลยเนาะเวเม้งนี่ดิต๊องมันต้องนี่เปลี่ยนอ่ะไม่ต๊องมันเนาะไม่อยากอ่ะเนาะแต่ตัวเนี่ยอควญยีเล่บ่อควญยีเล่บ่เนาะอยากจ้าชื่อแต่มานาตะหยอกแต่โอเคอยากจ้าชื่อแต่บโลมานาชื่อแต่อยากจ้าตะหยอกแล้วลงมาไม่อยากอ้าอย่าหุบเด้จะทั่วไปกว่าเลยดีบ้วยมาแล้วลงอ่ะทั่วไปกว่าเลย AC AC ดีบ้วยก็อศีดีเนาะถ้าเราตะเช็ดหลอกတော့เมี้ยជីไล่มั้ยฮัลโหลเมี้ยอ่ะป่วยอ่ะบดุเนี่ยผิดล่ะงาเมี้ยជីป่ะเนี่ยบดุเนี่ยผิดแล้วสรว่าดีๆตอมมาเลี้ยเนี่ยผิดแล้วตอมมาเลี้ยอ่ะตั้วไปขอล่ะอ๋อกาวมาเลี้ยเนี่ยตะเช็ดต้อขอล่ะล่ะกาวมาเลี้ยสรว่าบดุเลยดีๆอยู่ป่ะล่ะอ๋อเมี้ยผ่นตั้วจ่องผิดล่ะล่ะหรอล่ะเมี้ยผ่นตั้วจ่องน่ะล่ะမင်းအတန်းမပြအောင်လို့မင်းဖုံသားကြောင်တာလားလို့ကိုကြီးပြောနေ။ဖုံသားဖွက်လာလေ။ဟမ်။ကျွန်တော်ဖွက်လာလေကြောင်းတာ။ဟမ်။လုံးကြလာကြလာ။ဟာ။ तू ပြောတယ်ကွာအဲ့ကောင်မလေးရတဲ့ तू တောင်းမင်းနဲ့၃သိန်းပြန်ပေးမယ်တဲ့အဘလို့လဲညီလေးစဉ်းစားပြီလား။အဲ့ကောင်မကပြောလိုက်လောဆုပ်ပြီးရင်လို့၅သိန်းပြန်ပေးမယ်။ဟာရဟုတ်တယ်ရောင်ကြီးကျန်ဝိုင်းကျန်ဝိုင်း။ဟုတ်လားလေ။နေတာရတာလက်ကွေး။အဲ့လိုချပဲမဟုတ်။နောက်ပဲ။ ready ဖြစ်ပြီလား။โอเคจ๋าไปละจ่ายดิยောက်ยีอ่ะแล้วกูเน้นเนาะเน้นเนาะใส่ตะจีดาไปยောက်ยามานาอีอ่ะเน้นเนาะอ่ะตั้วชุบโลเมียอ่ะอ่ะเกม2เว้ยဖြစ်ပါတယ်ကျွန်တော်တို့လာလက်ရှိ Black V ကျွန်တော် Max ပဲဖြစ်ပါတယ်ခင်ဗျာโอเคကျွန်တော်စပြီโอเคကျွန်တော်လက်ရှိကျွန်တော်တို့ဒါတစ်ဖက်က Max ဒါ Pay ရဲ့ damage တော်တော်ကြီးကိုင်းနေဗျအမှကျွန်တော်ထပ်ပြီးထွက်လာခဲ့ပြီကျွန်တော်လက်ရှိ Black တော့နည်းနည်းလေးတော့ပြန်တော့ပတ်ထားတယ်ဗျကဲတော့โอ้ damage ကြတော့ကိတ်နေရပဲရောင်ကြီး match ကမခံနိုင်ဘူး match damage ကြီးဖြစ်နိုင်ဘူးဗျ match damage ကြီးอ่ะရောင်ကြီးကဲတိုက်ရို့ light ရှင်းအောင်သူများသားသမီးကိုမဆဲပါနဲ့เนาะညီလေး AC ပဲညီလေးကြပါเนาะကျွန်တော်မင်းကလေးပြောက်လဲလာတိုက်ရို့เนาะသွားမဆဲပါနဲ့ခင်ဗျာโอ้ကောင်းတော့ကောင်းလာပြီလက်ရှိမှာ 1-0 ဖြစ်သွားခဲ့ပြီဗျ Okay တော့ 1-1 ဖြစ်ပါတယ်ဒီဟုတ်ပြီแกตัวนี้มันจะมาตัวโอ้ใกล้ถั่วนี่ล่ะเว้ยเหี่ยวเอ้ยตู้ดาเมจเนี่ยบลูเนี่ยมีไส้ถั่วนี่ล่ะเว้ยอะไรอ่ะเนาะ
ကဲကျွန်တော်တို့မြန်မာဝေချက်30ဝေးလေးရတော့ဒါပြီးကန်နီးွားပြီးတော့ပြောလို့ရတယ်ဗျကဲတော့မလုပ်ကြပါလေကဲကျွန်တော်လည်းတော့ကန်တော့ဆော့ဆော့နေခဲ့ဗျဒီဘက်ကျွန်တော်ထွက်လာခဲ့ပြီဟောဒီဘက်ကဂန်တော့မကင်တော့ဘူးโอเค1 hit ဟော what the fuck ယောင်ကြီးစိတ်ချော်ကြโอเคကဲစိတ်ချော်ကဲထွက်လာပြီကျွန်တော်ဒီဘက်ကျွန်မကဲကျွန်တော်တို့ဒါမတ်ကျွန်တော်တို့ဒါမိတ်ကတော့ရှက်ပေးထားတယ်ဗျအဲကွာကျွန်တော်အေးစေးပဲသူတို့ကနိုင်မယ်ဆိုတော့တေချာဆုံးစကားပဲလေဒါကျွန်တော်တို့နိုင်မယ်ဆိုတော့တရားရကန်တော့မယ်ကဲတိုက်တို့အောက်မှာအလောက်မဆဲကြပါနဲ့တိုက်တို့နော်အလောက်မဆဲကြပါနဲ့လို့ကျွန်တော်ဘန်းပါမယ်လို့နော်မြုပ်ပါမယ်နော်ချစ်ပြပါလေလားအလောက်မဆဲကြပွဲဆိုတာဒါမပီးသေးဘူးအခုချိန်မှာပွဲရတာဂိမ်းနဲ့မတူးပဲရှိသေးတယ်ပွဲမပီးသေးမဆဲကြနဲ့မဆဲကြတယ်နော်မင်းကြီးတယောက်လည်းဝိုင်းမဆဲကြနဲ့အေးစေးရဲလက်တိုက်တို့ရဲလက်တိုက်တို့အေးစေးပဲနော်အေးစေးပဲစိတ်ထားစေကိုအေးညံတာဟာလားပွဲတွေအများကြီးညံနေရလားအေးစေးစရာနော်โอเคဟုတ်ပြီโอ้ kind of water ပဲယောင်းနီโอ้ရ3-3ဖြစ်သွားခဲ့ပြီကဲဂိမ်းနံပါတ်2မှာတဖက်က player ဒါတော်တော်လေးပြန်ခမ်းမက်လာခဲ့ပြီဗျစိတ်ချကြပါကဲကျွန်တော်လက်ရှိနေမှာ3-3ဖြစ်သွားခဲ့ပြီကျွန်တော်တို့ဒါဘလက်နေနဲ့ဒီဘက်ပြန်ပြီးခမ်းမက်နိုင်မလားဆိုတော့ကြည့်ရမယ်ခင်ဗျကဲโอ้ก้านถั่วเนี่ยไปอย่างงี้โอ้ยอแล้วพลัดจิก็กองไล่ด่าอย่างอะไรอย่างเหรอ What the fuck อ่ะโอเค4-3เลยเปียโอเคปวยเลยก็อสินก็ปีลาไปบิโอเคบลัชก็ตะโตยี้รอตูพี่ก็ปิดนี่เลยเว้ยตูตะโตยี้โจโจจู้ซ้านี่แกอยู่อ่ะโอ้ไม่เหลวတော့อูว่ะอะไรอ่ะปีบีว่ะလွယ်ဦးအဲ့ဒါကြီးခုံမှုဆိုတာမလွယ်တော့ဘာဖြစ်ဆိုတော့တော်တော်ကြီးကောင်းရတဲ့ damage နဲ့သူခေါင်းတုံးချက်ထိမှသာသူသိမှာသူခုံသွားတဲ့ပုံစံကနော်ကဲကျွန်တော်လက်ချင်နေတာမှာဆိုရင် 4-4 တော့ဖြစ်သွားခဲ့ပြီဗျဟုတ်ပြီကဲကျွန်တော်တို့ဒါပွဲလေးရတော့ဒီပွဲမှာတော်တော်လေးကြီးလို့ကောင်းလာပြီဖြစ်ပါတယ်ကျွန်တော်ဒီမှာဆက်မှာရှင်းပြထားတယ်ကျွန်တော်မတ်ရဲ့ damage ကြီးကိတ်နေမှာဘာလို့မှလဲ black ကျွန်တော်တောင်းလျှောက်တော့ဒါကာဘာလေးကိုပြန်ယူထားတယ်ဗျတော်သူပြန်ခုံပြီးပြစ조사มาပဲကျွန်တော်ကာဘာလေးကတော့တောင်းကြောက်ကိုပြန်ဒီဘက်ကျမှထွက်လာခဲ့ပြီအိုးជីကုန်နေပြီ black ဘာလို့မလဲအော်သူ့မှာကဂန်နလက်မရှိတဲ့အတွက်ကိုတော့ဒါ 1k ထပ်ပြီးတော့ဒါ match ကိုပေးလိုက်ရပြန်ပြန်ဒီဘက်ကျမှထွက်လာခဲ့ပြီကျွန်တော်တို့လက်ရှိဒါတကောင်နဲ့တော့ကန့်ပြစ်ပါမယ်ဗျဟုတ်ပြီအော်ဥပိုင်းတက်လာတာရောက်ရေရှင်တော့ပြစ်ထားတယ်ဘလို့မှမဖြစ်နိုင်ကြီးလေအေးစိတ်စိတ်ကိုတကာနည်းနည်းလေး short black အိုးလာလာโอเคตะกองมั้ยตะกองมั้ยผิดตีเลยเนาะตาอีกเก๋หอบีโหเนเนลีเนเนลีบลัชก็เนเนลอเลยเปียเนาะตัวตะตะตวาดได้ปုံสันก็ไม่ผิดไหนอูลีไอ้หลอกจีจารอติดได้มะล่ะกูก็เกยอ่ะไอ้หลอกก็ไม่รู้ล่ะหอบีโอเคတကောင်မဲ့ तू อ่ะအေးစေးပြင်း तू ဟာနေ तू อ่ะအဆင်ပြေတယ် तू ကနည်းနည်းလေးလောနေရအရင်နည်းနည်းမပေါ်တော်တော်များများတော့လောလောနဲ့စော့နေရလေးတွေ့နေရကဲတကောင်မဲ့အိုးကိုင်းထုံသွားတာပဲမဖြစ်နိုင်တော့ဘူးမဖြစ်နိုင်တော့ဘူးဒါရဲ့ကဲကျွန်တော်တို့နောက်ထပ် 2k ပါကျွန်တော်3မိနစ်ပဲကြံပါတော့လေအိုးတစ်ဖက်ကလည်းဒါ main ကလေးတယောက်ပွဲရှာရဲဆိုပွဲ main ကလေးတယောက်နဲ့ပွဲဖြစ်တယ်ဆိုရတာ तू ကအနေထားနဲ့ तू တို့ရှိမှာပဲချစ်ညီလေးဟုတ်တယ်ဟုတ်သူပြောတာကအရင်ဒါဟိုတစ်ဖက်ကလည်းဒါ main ကလေးတယောက်ပွဲရှာမှလားဆို max ကလည်းဒါနည်းနည်းလေးဟိုဝင်ပစ်ပေးတာလည်းဖြစ်နိုင်တယ်လေဒါကြောင့်မို့ကျွန်တော်တို့ဟိုစိတ်လေးလို့ရှော့ပေးကြပါနော်ဒါတစ်ဖက်ကလည်းသူတို့ဘလို့တောင်းကြမျိုးပွဲဖြစ်လာကျွန်တော်တို့မသိဘူးလေကျွန်တော်တို့ကလက်ရှိအမြင်လေးနဲ့အတွေ့အလေးပဲဖြစ်တယ်လေဟုတ်တယ်မလားဒါသူတို့တွေကဘယ်ကနေဘလို့စဖြစ်လာလဲမသိတာမျိုးเนาะကျွန်တော်တို့လာကဲကျွန်တော်တန်းစစ်ပါ၄កောင်တော့꽌နေခဲ့ပြီအာလက်ရှိ5မိနစ်ပဲကျွန်တော်တေးကြပါတယ် 2-0 ပါပဲ max ကတော့ဒီပွဲမှာတော့အနိုင်ရရှိသွားမှာဖြစ်ပါလေဒါကတော့အသေးကြဆုံးစကားပဲဖြစ်ပါလေကဲကျွန်တော်ရရှိကြပါဆိုရင်ကျွန်တော်တို့ကတန်းစစ်ပါကျွန်တော်တို့ဂန်နပ်ပေးကြတယ်ကျွန်တော်ဒီဘက်ကျမှကျွန်တော်တောက်ချောက်ပေးထားတဲ့ damage ကြီးကကိတ်တော့ကိတ်သွားပြီနောက်ဆုံး1ဒီဘက်ကျွန်တော်ဒီဘက်ကျမှထွက်လာခဲ့ပြီအိုးလာလာလာ max ကောင်းလိုက်တာပြီအာတော်ရေးတိုင်းလိုစိတ်ကြောကြပါဟာဒါကောင်ကြီးဘယ်လိုဖြစ်လဲ။အော်ရမဖြစ်နိုင်။ Okay ကျွန်တော်တို့လက်ရှိ 4k ရောက်ပြီးကွာနေတာပါ။ပွဲရတော့10မိနစ်ဆိုတေးရွားပါပြီ max ဝင်ပါပဲခင်ဗျာ။တိုင်းရောနော် max ကတော့ဝင်ပါပဲ။ B
ီးွားလေ drag 7မှာ 5k လောက်กว่าနေရဗျာเนาะကဲ max ဝင်ပြီဗျာ max ကတော့ဝင်ပြီဗျာเนาะအော်လာလာလာကျန်းလိုက်တာရောက်ပြီကဲပြီးွားပြီပွဲရပြီးွားပြီပွဲရကျွန်တော်ထက်ကြည့်ရတော့မလို့တော့ပွဲရကြီးစရာလုံးဝမလိုဘူးပွဲရပြီးွားပြီတကယ်ပြောတာတကယ်ကြီးစရာမလိုတော့ဟာလုံးမဝဆင်းမပြေတော့อ่าตีว่าบะบี้โหลเนาะโอเคจ้ะอะเล่เล่ละหมอเลยฮ่าๆฮ่าๆเล่นึกว่าเลยอ่ะเนาะฮ่าๆเล่นึกไปสิพี่เนาะไดโหลฮ่าๆเล่ตัดละล่ะเนาะฟอลโลเวอร์ไม่ได้อ่ะดีอ่ะยาเลยฮ่าๆเล่นึกเลยยาเลยถ้าจนเนี่ยสตริงจิงนี่อ่ะปုံมันนี่ลาไปเนาะมันไหนไปป้องผ่องนี่ดิถ้าตู้เยคันซ้าเจ็บปอเนาะถ้าตั้วตั้วเปียวลุโลไม่อยากอูนี่เนาะ Blue Team Victory ถ้าตู้เยคันซ้าเจ็บกูเราตั้วเปียวลุไม่อยากมาวูตูก็บาผิดแค่เลยเราเนี่ยไม่ตีเด้อหละတချို့ຢາလေးတွေဆိုတာသူ့ဟာနဲ့သူ့တော့ရှိကြမှာပဲเนาะညီကိုလေးလာ You can see the writing on the pavement Young kids to grow up in basement Online a whole new generation I'ma make mine so you better go take it Always they need a new replacement Decentralized can't contain it We're changing lives yeah upgrading Call it suicide of the older generation What keeps you up at night yeah Make all the demons quiet yeah We